มิงลาบาสิพยาธิคินีนิสิอฉิอยู่จินเพียงไสวิญญ์ကိုခွန်အားဖြစ်စေတော့ဝိညာဉ်အဟာရအစီအစဉ်မှကျဆိုပါတယ်ရှင်ဇန်နဝါရီလ9ရက်နေ့ကိုရောဂပို့ဆောင်သည်ဆိုတဲ့ခေါင်းစဉ်နဲ့ဝိညာဉ်အဟာရအတွက်နှုတ်ကပတ်တော်ကိုအတူတကဆင်ခြင်ကြပါစို့အမေရိကန်ပြည်တွင်းစစ်ကာလတုန်းကလူတိုင်းလူတိုင်းမျောလင့်ချက်တွေပျောက်ဆုံးခဲ့ကြတယ် ဆာဒီယာမယာရီလေပြည်နေခဲ့ကြတယ်အဲ့ဒီလိုဒုက္ခရောက်နေတဲ့အချိန်မှာဖီလာဒဲဖီးယားမြို့မှာရှိတဲ့ဖတ်စ်ဘက်ပတစ်ချာချ်ရဲ့တင်းအုပ်ဆရာဂျိုးဆပ်ဂီလ်မော့ကသူ့ရဲ့အသင်းသားတွေရဲ့စိတ်နှလုံးကိုဘုရားသခင်စီမှာပဲမိခိုးနေဖို့အတွက်ဘုရားသခင်ရဲ့လမ်းပြမှုကိုယုံကြည်ကိုးစားနိုင်ဖို့အတွက်ရည်ရွယ်ချက်နဲ့သူကဆာလံကျမ်းအခန်းကြီး23ကိုအခြေပြုပြီး တရားဟောပွဲတစ်ခုကိုကျင်းပခဲ့ပါတယ်အဲ့ဒီတရားဟောပွဲပြီးသွားတဲ့အခါမှာအသင်းလူကြီးတူဦးနဲ့အတူအဲ့ဒီဆာလံ23ကိုပဲထပ်မှန်ပြီးဆွေးနွေးခဲ့ကြပါတယ်ဘယ်လိုအခြေအနေမှာပဲဖြစ်ဖြစ်ဘုရားသခင်ရဲ့လမ်းပြမှုကိုခံယူပြီးဘုရားသခင်ကလမ်းပြပေးပါကလုံခြုံမှုရှိတဲ့အကြောင်းကိုထပ်ကတလဲလဲဆွေးနွေးပြောဆိုခဲ့ကြပါတယ်အဲ့လိုဆွေးနွေးပြီးသွားတဲ့အခါမှာသင်းအုပ်ဆရာက အဲ့ဒီဆွေးနွေးချက်တွေအားလုံးကိုစာရွက်ပုံမှာရေးသားခဲ့ပြီးတော့သူ့ရဲ့ဆွေးနွေးတဲ့ထံကိုပြီးလိုက်ပါတယ်နောက်၃နှစ်လောက်ကြာတဲ့အခါကျတော့အဲ့ဒီသင်းအုပ်ဆရာဟာတခြားအသင်းတော်တစ်ပါးကိုပြောင်းရွှေ့ဖို့ဖြစ်လာတော့တယ်အဲ့ဒီချိန်မှာအသင်းသားတွေကဆရာမပြောင်းရွှေ့မီမှနောက်ဆုံးအနေနဲ့တရားဟောပေးဖို့ပြောဆိုပြီးသူ့ကိုတောင်းဆိုကြပါတယ်အဲ့ဒီခါမှာတရားဟောဆရာက တရားဟောမဲ့အချိန်မှာပဲတခြင်းစာအုပ်ကိုလှမ်းကြည့်လိုက်တဲ့အခါမှာသူကိုယ်တိုင်ဆက်ထားတဲ့ပို့ဆောင်တော်မူကျူးဆိုတဲ့တခြင်းကိုတွေ့လိုက်ရတဲ့အခါမှာအယံအံ့ဩသွားပါတယ်တကယ်တော့အဲ့တခြင်းဟာအသင်းတော်လူကြီးနဲ့ဆရာနဲ့ဆွေးနွေးပြောဆိုခဲ့စဉ်ကစနီးတဲ့ထံကိုပြေးပို့လိုက်တဲ့စာရွက်ကိုဆရာရဲ့စနီးကခရိယံဝေစာအဖွဲ့တစ်ခုထံကိုပြေးပို့လိုက်ပြီးတော့ အဲ့ဒီအဖွဲ့ကနေပြီးတော့တန်ဆင်ထည့်ပေးလိုက်ခြင်းပဲဖြစ်ပါတယ်မိမိအမှုရာများကိုဘုရားသခင်ထံအံ့နံပြီးဘုရားသခင်ရဲ့လမ်းပြမှုကိုခံယူမယ်ဆိုရင်ဘုရားသခင်ကအံ့ဩဖွယ်ရာအမှုအရာများတွေကိုလှုပ်ဆောင်ပေးသွားမှာပဲဖြစ်ပါတယ်23ခုမြောက်သောဆာလမှာသင်မိအယိတ်လွှမ်းမိုးသောကြိုင်ကိုရင်ဆိုင်ရတဲ့အချိန်မှာရင်ဆိုင်ရယုံမြတာဖြစ်ပြီးကြုံကြသွားရမှာတော့မဟုတ်ပါဘူးကြော်လွားပြီးမဲ
ပါကူမှာကြောက်စရာမလိုတော့ပါဘူးတာကပါကြောင့်လဲဆိုလို့ရှိရင်ဖျားသခင်ကအမြဲကာကွယ်ပို့ဆောင်ပေးနေတဲ့အတွက်ကြောင့်ပဲဖြစ်ပါတယ်ပို့ဆောင်တော်မူသောယေရှုရှင်ပို့ဆောင်မူပါကာလအစဉ်တစ္ဆာရှိစွာနောက်တော်လိုက်မီပို့ဆောင်တော်မူသောကြောင့်ပေတည်ကျမ်းစာဆင်ခြင်ခဲ့သူအားလုံးပေါ်ဖျားသခင်အသက်တပံကောင်းကြီးပေးပါစေအာမင် ဤစီစဉ်သည်နေ့စဉ်တင်ဆက်သောစီစဉ်ဖြစ်သောကြောင့်စောင့်မျှော်၍ဝိညာဉ်ခွန်အားယူပါယံမေတ္တာဖြင့်နှိုးဆော်အပ်ပါသည်